ဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့စီးပွားရေးသတင်းတွေကိုစူးစီးတင်ဆက်ပေးပါတော့မယ်။ထိုင်းနိုင်ငံကက်စီကွန်ကေဘန်နဲ့ဆိုင်ယန်ကော်မရှယ် SCB ဘန်အပါအဝင်ထိုင်းမှန်တချို့ဟာမြန်မာဘန်တွေနဲ့ငွေကြေးလွှဲပြောင်းမှုတွေဆောင်ရွက်ပေးမှုကိုရပ်ဆိုင်းမယ်ဆိုတဲ့သတင်းတွေပေါ့မဟုတ်မှန်ကြောင့်စစ်ကောင်စီလက်အောက်ခံမြန်မာနိုင်ငံတော်ဗဟိုဘဏ်ကထုတ်ပြန်လာပါတယ်အဆိုပါဘန်တွေအနေနဲ့ငွေပေးချေမှုဆောင်ရွက်ချက်တွေနဲ့လုပ်ငန်းများအားလုံးပုံမှန်ဆောင်ရွက်ပေးသွားမယ်လို့ဗဟိုဘဏ်ရဲ့အကြေညာချက်အရသိရပါတယ်အဲ့ဒီဘန်တွေအပါအဝင်ဘန်ချို့မှမြန်မာဘန်တွေနဲ့ငွေကြေးလွှဲပြောင်းမှုဆောင်ရွက်ပေးမှုကို2024ခုနှစ်ဩဂတ်လကုန်မှရပ်ဆိုင်းမှာဖြစ်ကြောင်းသတင်းမှားများမြန်မာပြည်သူတွေကြားပြန့်ပွားနေတယ်လို့လည်းဆိုထားပါဗျ။ထိုင်းနိုင်ငံကေဘန်နဲ့ SCB မြန်မာတို့ရဲ့ပြန်ကြားချက်အရဘန်နဲ့ဆက်သွယ်ဆောင်ရွက်သူတွေပေါ့အလေးထားစစ်ဆေးခြင်း EDD အရစစ်ဆေးခြင်းသာဆောင်ရွက်ပြီးငွေပေးချေမှုဆောင်ရွက်ချက်တွေအရဆောင်ရွက်တာဖြစ်တယ်လို့သိရပါဗျ။ထိုင်းနိုင်ငံဘန်တွေအနေနဲ့ငွေကြေးဆိုင်ရာစုံစမ်းထောက်လှမ်းရေးဖွဲ့ AMLO ညွှန်ကြားချက်နဲ့အညီလိုက်နာပြီးငွေကြေးဝင်ဆောင်မှုတွေကိုဆောင်ရွက်နေတယ်လို့လည်းပြောကြားထားပါတယ်။တန်တရားဖြစ်ဖွယ်လုပ်ငန်းဆောင်ရွက်ချက်တွေနဲ့တရားမဝင်ဆောင်ရွက်ချက်တွေရှိမှာပဲ။သက်ဆိုင်ရာအာဏာပိုင်တွေရဲ့ညွှန်ကြားချက်နဲ့အညီဘန်စီရင်ပိတ်သိမ်းခြင်းတွေကိုဆောင်ရွက်နေကြောင်းထိုင်းဘန်တွေဘက်ကဖြေရှင်းထားပါတယ်။ဘန်စီရင်တွေကလည်းငွေကြေးလွှဲပြောင်းမှုဆောင်ရွက်ပေးခြင်းနဲ့မြန်မာနိုင်ငံကကုန်သွယ်မှုလုပ်ငန်းတွေမှာတရားမဝင်ကုန်သွယ်မှုတွေဆောင်ရွက်ခြင်းဖြစ်တာကြောင့်တန်တရားဖြစ်ပွဲဆောင်ရွက်ချက်တွေမရှိလို့ပုံမှန်ပန်လုပ်ငန်းဝင်ဆောင်မှုတွေဆက်ပေးမယ်လို့ပြောကြားထားပါတယ်။မြောက်ပိုင်းညီနောင်မဟာမိတ်ဖြစ်တဲ့မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA တောင်မျိုးသားလွတ်မြောက်ရေးတပ်မတော် TNLA နဲ့အာရခတပ်တော် AA တို့ကိုအကြမ်းဖက်အဖွဲ့တွေဖြစ်စစ်ကောင်စီကစက်တင်ဘာလ2ရက်နေ့မှာထုတ်ပြန်ကြေညာလိုက်ပါတယ်။အကြမ်းဖက်မှုတိုက်ဖျက်ရေးပါလုတ်ပိုင်ခွင့်အရာအခုလိုကြေညာတာဖြစ်တယ်လို့အကြမ်းဖက်မှုတိုက်ဖျက်ရေးဗဟိုအဖွဲ့ဥက္ကဋ္ဌလက်မှတ်နဲ့ထုတ်ပြန်တာဖြစ်ပါတယ်။ AA, DNLA နဲ့ MNDAA အဖွဲ့တွေဟာလမ်းတံတားတွေကိုမိုင်းထောင်ဖောက်ခွဲဖျက်ဆီးတာ၊လျှက်စစ်တာဝါတိုင်းတွေကိုဖောက်ခွဲဖျက်ဆီးတာ၊လူနေမှုထူထပ်တဲ့မြို့ရွာတွေကိုအဝေးကနေလက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်တာ၊ဒရော့ဘုံးတွေကျဲချတိုက်ခိုက်တာတွေလုပ်နေတာကြောင့်အကြမ်းဖက်အုပ်စုအနေနဲ့ကြေညာတာဖြစ်တယ်လို့စစ်ကောင်စီရဲ့ထုတ်ပြန်ချက်မှာပြောကြားထားပါတယ်။2021ခုနှစ်မတ်လ17ရက်ကအကြမ်းဖက်အဖွဲ့ဖြစ်ကနေရုပ်သိမ်းပေးထားတဲ့အာရခတက်တော် AA အဖွဲ့ကိုအကြမ်းဖက်တိုက်ဖျက်ရေးဗဟိုကအမိန့်အမှတ်နှစ်မြင့်ဆောင်2024နဲ့အကြမ်းဖက်အဖွဲ့ဖြစ်ပြန်လည်သတ်မှတ်ခဲ့ပါတယ်။မြောက်ပိုင်းညီနောင်မဟာမိတ်သုံးဘွဲ့လူတည်ကြတဲ့ MNDAA, TNLA နဲ့ AA တို့ဟာတရုတ်နိုင်ငံကကြားဝင်ဆီဆက်ပေးမှုအရမြန်မာစစ်ကောင်စီနဲ့ညှိနှိုင်းဆွေးနွေးမှုတွေရှိခဲ့ပေမယ့်ဒီနေ့အချိန်အထိအပြန်အလှန်တိုက်ပွဲတွေရှိနေဆဲဖြစ်ပါတယ်။ကိုကန်တက်မတော် MNDAA,တောင်မျိုးသားလွတ်မြောက်ရေးတပ်မတော် TNLA နဲ့အာရခတပ်တော် AA တို့ဟာ2029စစ်စင်ရေးကြေညာပြီးရှမ်းပြည်နယ်နဲ့ရခိုင်ပြည်နယ်ကမြို့တွေကို2023ခုနှစ်အောက်တိုဘာလ29ရက်နေ့ကစတင်ပြီးတိုက်ခိုက်သိမ်းပိုင်နေတာဖြစ်ပါတယ်။စစ်ကောင်စီတိုင်းစစ်ဌာနချုပ်ရှိတဲ့ရှမ်းပြည်နယ်မြောက်ပိုင်းလာရှိုမြို့ကို MMDAA ကဦးဆောင်မိသိမ်းယူခဲ့ကြသလိုစစ်ကောင်စီရဲ့လေကျင်းရေးတပ်တွေနဲ့အထင်ကရစစ်တပ်မျိုးဖြစ်တဲ့ပြင်လွင်ကိုလည်းညီနောင်မဟာမိတ်တွေနဲ့ PDF ပြည်သူ့ကာကွယ်ရေးတပ်တွေကတိုက်ခိုက်သိမ်းပိုင်မယ်ဆိုတဲ့သတင်းတွေကြောင့်စစ်ကောင်စီအနေနဲ့စိုးရိမ်ချက်တွေရှိနေတာဖြစ်တယ်လို့စီးရဲကိခက်တွေကဆိုကြပါဗျ။အာရခတပ်တော် AA ကရခိုင်ပြည်ဘက်မှာအဓိကအခြေချပြီးမြို့တွေစစ်ကောင်စီစစ်စခန်းတွေနဲ့လုံခြုံရေးစခန်းတွေကိုဇက်တိုက်သိမ်းယူမှုတွေရှိနေတယ်လို့ရှမ်းပြည်နယ်မြောက်ပိုင်းမှာလည်း MNDAA နဲ့ TNLA တပ်ဖွဲ့တွေကစစ်ကောင်စီထိန်းချုပ်တဲ့မြို့တွေစခန်းတွေကိုသိမ်းယူနေတာပါ။လက်ရှိရခိုင်ပြည်နယ်ထဲမှာစစ်တပ်နဲ့ AA တို့တိုက်ပွဲတွေဆက်ဖြစ်နေပြီးအေးဟာရခိုင်ပြည်နယ်ရဲ့80ရာခိုင်နှုန်းကနေ90ရာခိုင်နှုန်းအထိထိမ့်ချုပ်ထားနိုင်တယ်လို့နိုင်ငံတကာပြည်ပခန့်တွေကလေ့လာဆောင်ကြည့်နေတယ် ICG ကခန့်မှန်းထားပါတယ်ထိုင်းမြန်မာနယ်စပ်ဂိတ်တွေဖြစ်တဲ့ကရင်ပြည်နယ်မြဝတီနယ်တရင်းသာရီတိုင်းကော်တောင်းဂိတ်တွေကနေတဆင်ထိုင်းနိုင်ငံနယ်ကိုသွားမဲ့သူတွေရဲ့အတွက်ယာယီနယ်စပ်ဖြတ်ကျော်ခွင့်ကတ်ထုတ်ပေးတာကိုစက်တင်ဘာလ2ရက်ကစပြီးစစ်ကောင်စီဂိတ်တွေဘက်ကရပ်ဆိုင်းလိုက်ပါတယ်ထိုင်းမြန်မာနယ်စပ်မြောက်ရီအမှတ်1ချစ်ကြည်ရေတံတားကနေတဆင် PV နိုင်ငံကူးလက်မှတ်ကိုင်ဆောင်ထားသူတွေကိုအလဲပတ်သွားခွင့်ယာယီပိတ်ထားတယ်လို့မြောက်ရီမြို့လူဝင်မှုကြီးကြပ်ရေးအဖွဲ့ထံမှသိရပါဗျ။ဒါကြောင့် PV နိုင်ငံကူးလက်မှတ်ကိုင်ဆောင်ထားသူတွေအနေနဲ့မဲဆောက်မြို့ကိုအလဲပတ်ဗီဇာနဲ့သွားလာဖို့အခက်တွေ့နေတယ်လို့သိရပါဗျ။ CI အလုပ်သမား passport နဲ့ UID card ပါရင်တော့ပေးသွားပြီးအလဲဗီဇာကိုပိတ်ထားတာဖြစ်တယ်လို့သိရပါဗျ။အဆိုပါဖြတ်တန်းသွားလာခွင့်ကို
ပြီးခဲ့တဲ့ဩဂတ်လ31ရက်ကစတင်ကတားမြစ်ထားခြင်းဖြစ်ကြောင်းနဲ့ PV နိုင်ငံကုလမတ်ကင်ဆောင်ထားသူတွေကိုထိုင်းနိုင်ငံဘက်ကဖြတ်တန်းခွင့်မပြုဘဲရဲတပ်ဖွဲ့ကစီစစ်ခါယာယီထွက်ခွာခွင့်ပိတ်ထားတယ်လို့ဆိုပြီးတားမြစ်ထားတယ်လို့သိရပါတယ်။အလားတူတနင်္သာရီတိုင်းကောတောင်ဘက်ကနေထိုင်းနိုင်ငံရနောင်းမြို့ကို9ရက်နေဆက်ဖြတ်တန်းခွင့်စာအုပ်နဲ့တွားရောက်လေပတ်ကြမယ်အမျိုးသားတွေကိုနေဆက်ကနေထွက်ခွာခွင့်ကိုလည်းပိတ်ပင်လိုက်ပါတယ်။ကံယူရန်တိုင်းစစ်ဌာနချုပ်ကသက်ဆိုင်ရာစစ်တိုင်းမှုရဲ့အမိန့်နဲ့ပိတ်ပင်ခြင်းဖြစ်တယ်လို့သိရပါဗျ။ရခိုင်ကကောတောင်းရနောင်းဂိတ်ကနေနေဆက်ဖြတ်ကျော်ခွင့်ကန့်နဲ့တပတ်တာတွားရောက်နိုင်ခဲ့ကစတေမာလ2ရက်ကစပြီးအသက်18နှစ်ကနေအသက်35နှစ်အတွင်းရှိတဲ့မြန်မာနိုင်ငံသားတွေကိုနေဆက်ဖြတ်ကျော်ခွင့်ကပ်ပြားနဲ့ကောတောင်းရနောင်းဂိတ်ကနေတွားရောက်ခွင့်ပိတ်ပင်လိုက်တာဖြစ်တယ်လို့သိရပါဗျ။လက်ရှိမှာနေဆက်ဂိတ်တွေကနေဆက်ဖြတ်ကျော်ခွင့်လက်မှတ်နဲ့အသက်18နှစ်ကနေ35နှစ်အတွင်းအမျိုးသားတွေကိုတွားရောက်ပိတ်ပင်တာဟာကော့တောင်းရနောင်းဂိတ်ကနေစတင်ပိတ်လိုက်တာဖြစ်ပြီး PV နိုင်ငံကုလက်မှတ်အတွင်းအလုပ်ဗီဇာကတ်ထားသူတွေကိုတော့ထွက်ခွင့်မပြုပဲနေဆက်ဖြတ်ကျော်ခွင့်က MOU စတဲ့သူတွေကိုတော့တွားရောက်ခွင့်ပေးထားစေဖြစ်တယ်လို့သိရပါတယ်စစ်မှုထမ်းဥပဒေကြောင့်လူငယ်တွေဟာနှီးမျိုးမျိုးနဲ့ပြည်ပနိုင်ငံတွေကိုထွက်ခွာနေရမှာစစ်ကောင်စီကဒါကိုထိန်းချုပ်လိုတဲ့သဘောနဲ့နေဆက်တွေကနေထွက်နေကြတဲ့အသက်18နှစ်အထက်လူငယ်နဲ့လူလက်ပိုင်းတွေကိုပိတ်ပင်လိုက်တာဖြစ်တယ်လို့သိရပါဗျ။စစ်ကောင်စီအနေနဲ့လူငယ်တွေပြည်ပမှာအလုပ်လုပ်ခွင့်ကန့်သက်ပိတ်ပင်ထားသလိုအလဲဗီဇာနဲ့လေကြောင်းနဲ့ခရီးထွက်ခွင့်ကိုသာမကအခုဆိုရင်နေဆက်လမ်းတွေကိုပါတင်းကျပ်လာတာဖြစ်ပါတယ်။စတင်မလာတရမစတင်ကရန်ကုန်တိုင်းအတွင်းမှာရှိတဲ့မြို့နယ်တချို့မှာစောင်းစီစောင်းဖြင့်သာရောင်းချပေးတော်တော်မှာဖြစ်တယ်လို့စောင်းစီတင်သွင်းရောင်းချသူများအသင်းထံမှသိရပါဗျ။ရန်ကုန်တိုင်းအတွင်းရှိမြို့နယ်တချို့နဲ့စင်ကြေပုံရက်ွက်တွေမှာစောင်းစီရောင်းချမှုကိုအရင်လိုမျိုးတရားဝင်ကိုယ်စားလှယ်ဆိုင်တွေမှာအိမ်တော်စုစီအားနဲ့တန်းစီဝယ်ယူမှုကိုရည်နာထားကြောင်းသက်ဆိုင်ရာရက်ွက်အုပ်ချုပ်ရေးမှုရုံးမှာအိမ်တော်စုတစ်ခုချင်းအလိုက်စောင်းစီဝယ်ယူခွင့်စီစာအုပ်တွေဖြင့်သာရောင်းချပေးမှာဖြစ်တယ်လို့သိရပါဗျ။ရန်ကုန်တိုင်းအတွင်းရှိတောင်တကုန်းအရှိတကုန်းနဲ့မြောက်ကလာစတဲ့မြို့နယ်တွေမှာဆိုရင်ရက်ွက်တချို့မှာစောင်းစီစာအုပ်စတင်ပြုလုပ်ပေးနေတယ်လို့လည်းသိရပါဗျ။စစ်ကောင်စီလက်အောက်စီးပွားရေးနဲ့ကုတန်းရောင်းဝယ်ရေးဝန်ကြီးဌာနစားသုံးစီတင်သွင်းတူလောင်ဖြန့်ဖြူးခြင်းလုပ်ငန်းကြီးကြပ်ရေးကော်မတီအနေနဲ့အခြေခံလက်ကမ်းရည်ညွှန်းစည်းနှုန်းတပိတ်တာကိုငွေကျပ်6,490ဖြစ်သတ်မှတ်လိုက်ရမှာပြင်ပပေါက်စီလည်းပြန်လည်မြင့်တက်လာတယ်လို့သိရပါဗျ။ပြီးခဲ့တဲ့တစ်ပတ်ဩဂတ်လ26ရက်နေ့ကနေစတင်မလာတရနေ့အထိစောင်းစီလက်ကားရည်ညွှန်းစည်းဟာတပိတ်သားကို6,395ဖြစ်တယ်လို့သတ်မှတ်ထားပြီးအခုတစ်ပတ်စတင်မလာ2ရက်ကနေစတင်မလာ10ရက်နေ့အထိရန်ကုန်အထိုင်းစီအခြေခံလက်ကားရည်ညွှန်းစည်းနှုန်းမှာစောင်းစီတပိတ်သားကိုငွေကျပ် 6,490 ဖြစ်တယ်လို့ထုတ်ပြန်ကြေညာထားတာကြောင့်ရခိုင်ကတည်း85ကျပ်မြင့်တက်လာတာကိုတွေ့ရပါတယ်စောင်းစီပြင်ပစည်းကွက်မှာတော့တပိတ်သားကို7,800အထိပြန်လည်မြင့်တက်ခဲ့ပြီးရန်ကုန်ပြင်ပအခြားမြို့နယ်တွေမှာဆိုရင်တော့တပိတ်သားကို7,000အထိရှိလာတယ်လို့လည်းသိရပါဗျ။ဒါအပြင်ပြည်ရင်းစည်းကွက်အတွင်းဈေးနှုန်းမြင့်တင်ရောင်းချခြင်းဈေးကစားဖို့ရည်ရွယ်ချက်နဲ့တူလောင်ခြင်းပါအဝင်မတမာတဲ့လှုပ်ဆောင်မှုတွေပြုလုပ်ပါကအရေးကြီးကုန်စည်နဲ့ဝန်ဆောင်မှုဥပဒေအရအရေးယူဆောင်ရွက်သွားမယ်လို့လည်းဆိုထားပါဗျ။မြန်မာနိုင်ငံမှာနှစ်စဉ်စီတန်ချိန်လိုအပ်ချက်သက်တမ်းခန့်ရှိနေပြီးမလေးရှားနဲ့အင်ဒိုနီးရှားနိုင်ငံတို့ကလည်းတန်ချိန်6သိန်းကနေ9သိန်းကြားနှစ်စဉ်တင်သွင်းနေရကောင်တစ်လကိုတန်ချိန်9000ကျော်သုံးစွဲနေရကြောင်းသိရပါဗျ။ပြည်တွင်းလိုအပ်ချက်ရှိတဲ့စားသုံးစီတွေကိုပြပကနေနှစ်စဉ်အမေရိကန်ဒေါ်လာတန်600ကျော်ဘုခန့်တင်သွင်းနေရတာကြောင့်နိုင်ငံခြားငွေသုံးစွဲမှုကိုလျှော့ချဖို့အတွက်လို့ဆိုကစစ်ကောင်စီကစီတင်သွင်းမှုကိုအကန့်အသတ်နဲ့သာခွင့်ပြုလာတာဖြစ်ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့နောက်ဆုံးရစီးပွားရေးသတင်းကြောင်းအရာတွေပဲဖြစ်ပါတယ်ဒီနေ့ရဲ့တင်ဆက်မှုကိုဒီလောက်နဲ့ပဲရနာပြပါရှင်